နဲ့မမီလာရဲ့ကိုကိုတက်တည်တယ်ဆိုတာလေဂျပန်900နဲ့900လောက်ခံရတယ်တဲ့ဒီဘွားတော့ကလေကဲပဲကဲပဲနဲ့ပြောနေအပွားကြီးလေခုလောက်ဆိုကဲပဲတရေတော့ဖြစ်နေတယ်ကျွန်တော်ရဲ့ရွာနာမည်ကတငယ်ရွာတဲ့ဒီရွာလုံးမှာဟိုငါတယောက်တည်းနွားပိုင်တာဆိုတော့ငါမြင်အောင်နွားစကားပြောငါ channel မှာဥတဲ့ဥငါဥမင်းမပိုင်တာလို့ဝင်ဆက်ပေးစမ်းပါအိုးဘာကြီးဘာရပါလို့လဲလောက်ကတော့ခပြပဲလဲနေတော့ဟုတ်စီဘာလို့စီရောနေလားဒီအလုံးမှာယောက်ျားသားလေးတွေကြီးပဲမွေးထားတာ။သမီးပြူလေးမွေးထားတဲ့အိမ်ဆိုအမေတို့တအိမ်နဲ့ရှိရလေ။အဲ့ဒီစစ်မောင်ဝင်အောင်ပြီးတော့တငယ်လေးကိုထောင်လိုက်ရင်တော့ပွဲပဲ။တနနန်တနနန်တနနန်တန်။ဘောဘောကဘာ။မမ်းကြီးတော့ခတ်မလို့။ဟေး။ဟာပြောင်းကြမယ်မသားလေး။ဘာတော့ခါဘာပြောနေနော်ရှင်းပြရလေး။မမလေးနဲ့ရှင်းစရာလေ။အဘွားငါသမီးလေးနင်းမှုမှာကိုဝင်ရှိနေပြီစေတီဝင်းယူရှင်နာရမခံနိုင်လို့တန်တရားမှလူမှန်ရင်တူတူတန်တန်ချစ်ကိုသာပေးပါလူချင်းချင်းလက်ပတ်ချင်းစော်ကားပြီးတဲ့ကိုနေနေပါစေတီတခါတော့နောက်တစ်ချိန်မှမျက်နှာသာပေးပါ